吃这个时候来嘛看，你也嘛会买那么黄的的。那那也，那如果一些真的标，八千年米亚松啊，七代松啊，来嘛看。七代松啊 ，delusion 啊 ，illusion 啊，有没有？那个不留标没？贝利，贝利也冇得，没有。那啥啥啥的呀？没啊，地下流，张勇流绵绵的，说啥话？没没有那啥啥话的了，阿没那啥的，张勇冇好。这声音没有这么低啊，吃点好嘛，对吧？各位，这牛肉吃大一点，吃牛肉吃大一点，吃大了够啊，喏。啊，俺那不带一表表。嗯。啊，这个说俺那么看，我那么看的也是。没那么东港东内没哇？弟兄啊，我家弟兄啊吃的。嗯。啊，一米大是台湾的水牛啊吃的，啊，台湾人吃。啊，主要啊，俺那么看。嗯。突然呀，咕咕咕吃的。阿拉阿来看嘞，突然啊，咕咕咕吃哒，阿大家阿念么咯，阿念，乌马哇，啊，阿如哇，啊乌马阿念嘛嘞哈，阿念嘛是哇，你嘛阿吃哒哦，哈哈哈哈哈，你放尿的多尿，阿念嘛是哇，乌马阿念嘛是嘞，都不带远嘞，阿都苦苦吃些钱嘞哇，那侬不对呀嘛，哎呀，苦嘛对呀，你讲阿讲了讲明白，对吧？但苦苦吃些钱呐，打了六一米啊，六一米嘛面咯。俺有俺家猫吃的，俺来没看，但俺个俺吃比较，俺个撇水钱呐是吧？但俺阿大个，但俺个俺吃了，俺都提了撇水钱呐。好的好的，米巴的阿大说的阿大呗，后来说米巴我哇哦，哥当时米刚拿的呢说的，这个人底下我收了表皮身上去，大把上 view 啊不喏，米巴说的 first 把上的猫，米说的 second 把上的猫，阿边路钓你呢？大把上 view 啊，里面积极来，明明吧没有把香烟撇下去呢，说嘞，都会阿达呗，阿达，对啦，对啦，我没啊，没收了撇下来撇下来哇，给他他妈撇下来撇下来哇，把他妈来撇下来撇下来，但没，阿老多唔好，多两看多香烟撇下来，但没讲啥不，没不生意不，那个嘛没留留事故那不，那个呀那个哇，没那把么，都撇下来呢 ，life 过，没有帮衬等于呢哇。Hello， 阿拉弟，阿达呗，咪白阿达呗，包来着。那除了这个表妹话，第二个奶奶养一养你们，他们啊表姐们，他来说，都够明显了，对啦，都够嘛明显了，我对啦。阿达罗白一把，阿德米亚罗白一把，对不？阿德米亚，哎，阿拉话，达木，阿爷奶奶养菜农呢。比如哦，修养的苦嘛，但苦高呢哇，但苦高呢是哇，地主也阿大讲地主啊高难得多啊，他高呢，那么多人去，他爷爷那边目的多来吧，爷爷是搞超市啊，比如比方啊，都米大都台湾那边代表，但苦苦吃水钱，我都没需要算啊，我但苦苦来呗，但苦嘛吃水钱的，你讲阿大那边，你讲姑姑吃大的，都吃大的，还没，你讲也就是这个高难也撇了。哎对，咋别的拿不好吧？对不，阿古都冇，可能还讲说吧，都一路留的，都你那多些啊嘞，没事，对没事，对没事。刚那一位撇了嘛哇，但没，我收了钱那个，我都吃的少，我来没看那个对呀，啊，但没，没刚那说刚嘞，但没，啊哎，他那不得我来没看那个，我突然呀，哥哥吃的也多，这啥礼物哥他不会吃吧是吧？啊了。稍微吧，少不为，啊，我没有表扬我，收入经常好，俺这呢不代表吧，我嘛，俺有吃的辣椒，吃有吃的辣椒，要啥补的话的呀，对吧？对吧？姑姑姑吃了吃辣的，俺有吃吃的苦的话的呀，对啦，你都那姑姑姑问，目的给他话的呀，哦，俺有我的，俺表扬他，或俺吃谁的呢？吃谁的？都咯，七的有啥话题没问我？有咩？都咯，高木南面还是江南？哪爱阿达呗？我对吧？阿达嘞，七的都漂亮嘞，
ဖြစ်ကောင်းဖြစ်လိမ့်မယ်ကွာအိကကကိုကိုတိုင်းပဲကိုကိုတိုင်းကဒီလူကိုမြင်နေရတယ်ဒီလူကောင်းတာဖြစ်နေတယ်ဒီလူဟိုစကားလေးပြောနေရမြင်လို့ရှိရင်စိတ်သာရစိတ်ချမ်းသာတယ်ဒါတည်းချစ်တယ်ဟာကိုတော်ပဲအဲ့ဟုတ်တယ်မတော်ပြောနေတာကိုတော်ပဲအဲ့ကြောင့်ငါဆိုလေတခြားလေငါချစ်တယ်အဲယောက်ကတူအောင်အဲ့မဲ့ဒါမဲ့သူတို့ဘက်ကနေပဲကောင်းတာကြီးပဲအဲ့မင်းကြီးတောင်မင်းကြီးတောင်ကိုကချစ်လို့ပြောရဲဆိုတာကိုတကယ်ချစ်လို့မို့ကိုကိုချစ်လို့သူ့ကိုချစ်လို့ရှင်ကိုတားရမယ်ဆိုတော့အတိလို့ကိုကချစ်ဟုတ်ကဲ့အဲ့တော့မင်းကြီးရဲ့သူ့ကိုငါချစ်ရင်ဟုတ်ပါတာရပါမလားတားရမယ်ဟောသူ့အတွက်ကိုသူတီးလို့သူချစ်တာဒီကအဲ့ဒါတကယ်ချစ်တယ်ကွာပြောရတာမဟုတ်လို့ဒါသူသူကြည့်ရဲကွာတခုဥမာသူလိုအပ်တာရေလောက်ကြည့်လိုက်ဒီကအဲ့လိုပြောရလေအစ်စ်ဆိုတာညာချစ်နေလို့ညာမပြီးဒီကနားလည်မှုကြီးอ่ะနားလည်မှုဆိုတဲ့နေသားခုနဘာလို့ခုနပြောဆိုကိုယ့်ကိုချစ်တာမဟုတ်ချစ်လားခုနကဘာလို့ကြည်ထားပါသမီးသားဖြစ်သွားရင်ရန်ဖြစ်ပြီလားထားပါဒါမဲ့ကိုကလည်းကိုယ့်အတွက်နဲ့ကိုပြောမယ်သူကလည်းသူ့အတွက်သူပြောမယ်အမှမင်းခုနပြောသူကိုယ့်ကိုချစ်လို့လေကိုထိခိုက်လာပြီဆုံးဖြတ်လာပြီဟိုကြာယူလေဟုတ်လားအဲ့ဒီချိန်မှာနားလည်မှုဆိုတာလိုပါတယ်ဩငါသာသူ့နေရာမှာဆိုရင် तू ကလည်းသူ့နေရာမှာငါသာဆိုရင်ငါလိုပြောလိုက်မလို့ဖြစ်သွားမှာဟဲ့အမနားလည်မှုကစလာဒီကဒီကတော့မင်းခုနကပြောသူပဲသူများကို तू ကကိုချစ်ပါလေသူကချစ်ပါလေတော့ဆိုတာမယ်ကိုကလည်းချစ်ပါလေချစ်ပါလေပြောနေသေးတာကိုကိုချစ်နေလို့ယူအားကြီးဟုတ်လားကိုတာယာမှုအရန်လိုချင်လို့အဲ့လူတယောက်မရမခောက်ရှင်းနေတာဟောဒါပဲအဲ့ဘာဆိုင်ရမှာကွာစိတ်ချမ်းတာစိတ်ချမ်းတာဟုတ်တယ်အဲ့လိုပြောရတယ်စော်ဘူးမိရယ်ဆိုအဲ့ဒါပဲဒီစုံမရတော့ဘူးဆိုကိုစိတ်စင်းရဲစော်ဘူးမိရယ်လေဘူးမိရယ်ဆိုတာလက်နေတယ်သိရမလားချက်တွေတောင်းမယ်စိတ်တွေစင်းရဲမယ်ငိုမယ်ကြည်ကွဲမယ်အဲ့ဘာတို့လဲကိုတိုင်ခံစားနေရပါကိုတိုင်ကိုညင်းနေရပါသိရကိုတိုင်ကိုညင်းတာစကားတစ်ခုအဲ့ဒီမှာအဲ့လိုချိန်မှာစောကမင်းကချက်ပါလို့ပြောလို့ရှိရင်မင်းပြောမအောင်ဘူးလားမဖီးဝအောင်လားအာစတောင်းနေဖြစ်သွားသလိုမျိုးရှင်းရှင်းပြအကိုကိုပဲဘာလုံးမှာအာကြောချင်တော့လူလာတာပဲဆိုတော့အဲ့မှာအဲ့လိုပြောရဲတော့သွားပြီးစောက်ဦးမင်းအမင်းကိုမင်းချစ်လို့ဒါကိုတိုင်ကတော့ကိုတိုင်ကတော့မသိဘူးကတော့ဒါသာအစ်ချောင်းပြောနေတာအဲ့အဲ့ပဲပေါ့နော်ကျွန်တော်အဲ့လိုချေရတဲ့ကျွန်တော်တို့ကတော့စင်ကြီးကစင်ကြီးဆိုတော့ဒီအရေကောင်ကကျွန်တော်ဒီလူဆိုရဲခါမှာပဲလုံးလို့ရပြားသေးလားတိတ်ခွဲလို့ရရတော့လို့ရခံစားလို့ရအေးအဲ့မှုကိုကျွန်တော်ကြိုက်ပဲဘာလို့လဲကျွန်တော်တို့ပြင်းစရာမကောင်းအဲ့ဒါကိုရတယ်ဒီမှာဒီကောင်မဒီမိကလေးတယောက်နဲ့ကြိုက်ပါကောင်မလေးဒီကောင်မလေးကောင်မလေးဒီကောင်မလေးနဲ့ကြိုက်ပါတဲ့ငါအဲ့တော့ဒါတော့အကုန်လုံးဖြိုးပစ်စင်နေပါဒီလူတယောက်နဲ့ချိန်ပြတာဒီလူတယောက်နဲ့ပွဲမှာဒါမဲ့ငါသိရအားလုံးတယ်ဘာလို့လဲငါတော့ပါဒီ VI အကုန်လုံးဒီမှာပဲလုပ်လို့ရတာပါတရားဒီဘဝမှာပဲ32ဘဝမှာဆိုလို့ရှိရင်လူဘဝမှာလုပ်လို့ရတာဘာလို့လဲငါအဲ့အိမ်မရောက်တော့ငါအဲ့ထဲမပြောတော့ဟာဥပမာအောင်နဲ့ရှင်းပြရပါအဲ့တခြားတရိတ်ဆန်ပေါ့နော်လူတွေခေါ်တရိတ်ဆန်တော့တရိတ်ဆန်ဒီမှာအဲ့လိုလို့မရပါဘူးဗျာစိတ်ခံစားချက်နဲ့ပတ်သက်ပြီးသူတို့ရှိမှာအဲ့အဲ့အောက်ထက်ကွာပို့ပြီးတော့အုံတော့နေနေပါဗျာငါတို့ဒီမှာပဲလောက်တော့ငါတော့အဲ့လောက်ရတဲ့အတွက်ငါပြောတယ်ဘာလို့ဆိုတော့ငါတို့ကပြင်းစရာမကောင်းဘူးကွာအနည်းဆုံးတော့စိတ်ခံစားချက်မှာကွာတခုခုရတာပြီးရပါငါဆိုကွာဘယ်လိုပြောမလဲငါဝမ်းနေပြီဥမာငါတို့ဒီအလုံးမှာဆိုကွာစင်ကြီးဆရာရောက်လာရောက်လာငါစင်ကြီးလာမင်းငါစင်ကြီးတယ်ဒါမဲ့ငါ့ကိုဒီစင်ကြီးနာနဲ့ပတ်သက်ပြီးတော့ပျော်လာမင်းလည်းငါပျော်ရပြရအောင်ဘောင်းဆောင်ဥမာဘောင်းဆောင်ကငါဥမာဒီနေ့အတွင်းမှာပြဿနာတစ်ခုချက်လာဒါမဲ့ငါတို့မပြင်းရဘူးကွာဒီဟာကြီးကိုဖြည့်ရှင်းရနေရငါတွေ့ရတာလို့ပါဗျာအရတာလို့ပါဗျာငါတန်ရရှင်တန်ရရဲ့ဘဝရဲ့အဓိပ္ပာယ်ဆိုတာအဲ့လိုမျိုးခက်ခဲမှုလေးတွေဆိုတာရှိနေမှာ struggle လုပ်နေရမှာဘဝရဲ့အဓိပ္ပာယ်ကနည်းနည်းတိကျဆုံးလားတကယ်ငါဆိုအရာတကယ်အရာတာဖြစ်တာကွာအဲ့ဒါဥမာဒီနေ့တဲကွဲမအဲ့ရတာဆောင်းကြိုက်တာဟုတ်တယ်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 ဒါလည်းငါဟိုဒီအတဲကွဲချင်လို့လားမဟုတ်ဒါပေမဲ့ငါအဲ့ရတာကြိုက်ငါလည်းနောက်ပိုင်းအတဲကွဲရတဲ့ရတာကိုပူကြိုက်တာငါဘာလို့ဆိုငါ့ကိုဆောင်းကြွယ်ပါဒီလားငါဥမာဒီငါတဲခဲ့ကောင်းပါလေငါထိမ့်သိမ့်ရာကောင်းလည်းရနိုင်တော့ဒါပေမဲ့ငါတကယ်ထိမ့်သိမ့်လို့မရခဲ့လို့ဘာလို့လဲပြတ်သွားတာကြီးပဲဒါပေမဲ့ကြတော့ရရတယ်ကြိုက်လာဆိုကြိုက်တယ်ဆွဲရရတယ်ကြိုက်လာဆိုကြိုက်တယ်ဝေးသွားရရတယ်ကြိုက်လာဆိုကြိုက်တယ်မိသွားရရတယ်ကြိုက်လာဆိုကြိုက်တယ်ပြီးတော့အဲ့ဟာနဲ့ပတ်သက်ရောငါချီမှာခံလာတဲ့တည်းကတစ်ခုပြီးတစ်ခုချက်နေတာပါငါအဲ့အောင်ကြိုက်တာပြီးတော့ဟိုအရင်ကွာဒီများလေ
ဒီ गाय ကိုတိုက်ပြီးတော့စောင်းဝတ်ဖြစ်နေတာလည်းပေါ့ဘူးကွာဒါပေမဲ့အဲ့ဒါလည်းပတ်တိုက်ဖြစ်လာခံစားချက်ကြီးငါ့ဆက်ဒေးလီလိုက်မပြင်းရဘူးကွာဒီဟာအားရအောင်ကြိုက်တာချုပ်စံကအဝါရမေးအောင်လေဘာလဲမေးရမှာအဲငါဆိုအဲ့လိုတချင်းပါလေဒီဟာချင်းပါလေတော့ဒီကောင်မလေးနဲ့တဲပြီးတော့ပြတ်သွားတဲ့အချိန်မှာချင်းလို့ချင်းလို့တမင်ချက်လိုက်ရတယ်ဆိုတော့ငါဟိုမေးကွာဒီဟာလေအဲ့လိုမျိုးငါကျတော့ခံစားချက်ကိုကြိုက်တာကွာဒီဟာငါပေါ်လာရတယ်ဆိုလည်းရှိတယ်တို့စောင်းအောင်ပါလေပဲကွာရှင်ကအဲ့စော်ကဖြတ်ချအဲ့ခံစားချက်ကိုလိုချင်တာအဲ့ဆိုငါနဲ့တော့တူနေပြီဟာခါကျရင်အသေးကွဲခံစားချက်ကိုတမင်ကိုဖန်တီးနေတာငါကိုယ်တိုင်ဖန်တီးနေတာအဲ့ငါအဲ့စောင်းမှကြပါလေမဟုတ်ဘူးဘယ်က life enjoy ရအောင်ဒီပါဘူးတိကျသေးပွဲဘဝကိုပဲပို့ပြီးတော့နှစ်သက်နေရတော့လူငယ်တွေကရေးချင်ဘူးပါရေးချင်ညာလာတယ်